ကျွန်တော်တို့ကလည်းနဲ့မဲနဲ့ပြည်သူတွေကကျွေးတဲ့သမင်းတလုံးကြီးတစ်ပုဒ်ကိုစားပြီးကျွန်တော်တို့အာဏာရှင်ကိုတိုက်နေတယ်အကယ်၍ကျွန်တော်တို့ကြောင့်ပြည်သူတွေမှာစိတ်နှလုံးညှိုးနှိုင်းရတာရှိနေဆိုရင်ကျွန်တော်အနေနဲ့ပြည်သူတွေကြောင့်ဒီနေရာကနေကျွန်တော်တို့ရောက်ပါလေဒီကတော့ရောက်ပါလေเนาะကျွန်တော်တို့ရောက်စိတ်နှလုံးကြီးရတယ်ကျွန်တော်တကယ်ဒီကိုလာတဲ့ကိစ္စကတော့ရှင်းပါတယ်ပြည်သ
Taiwan.